ထောင်ဆက်တဲ့ဒဇမလာဆယ်ရက်နေ့အဲ့ဒီနေ့ကအပြည်ပြည်ဆိုင်ရာလူအခွင့်အရေးနေလည်းဖြစ်တယ်အမေတော်အောင်ဆန်းစုကြည်နိုဘယ်ငြိမ်းချမ်းရေးဆုရလာအနှစ်20လည်းပြည့်တဲ့နေ့အဲ့ဒီနေ့မှာဘာမှဖီဂျီအဖွဲ့ကဒီဝက်ဘ်ဆိုက်နော်လုတ်ပြီးတော့ကျွန်တော်တို့သတင်းတွေထုတ်ပြန်မယ်လို့ကျွန်တော်ဟိုဟာသိရပါတော့နော်အခု ဆိုတော့ဘာမာဗီဂျီအဖွဲ့ကရိုက်ကူးတင်ဆက်တာလေးတွေကျွန်တော်တို့ကြည့်ရပါတယ်ခန်းစားရတယ်အဲဆိုတော့ဟိုကျွန်တော်တို့နှစ်သက်တဲ့အကြောင်းအရာတွေအများကြီးကိုဖန်တီးခဲ့ကြတယ်ဘာမာဗီဂျီအဖွဲ့သားတွေဒီဒဇမ ပညာဘူးတူတော့ပညာဘူးတူတာရမှာဖြစ်တဲ့အကြောင်းအရာတွေများစွာဒီဝက်ဘ်ဆိုက်ပေါ်ကနေပြီးကျွန်တော်တို့အားလုံးအတွက်ပေါ့နော်ဒီကောင်းကျိုးတွေအမြဲတမ်းပြုနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်နိုင်ငံရေးတသက်တယ်မဟုတ်ဘဲနဲ့ကျွန်တော်တို့တိုင်းသူပြည်သားတွေအများစုရဲ့ပညာရေးကျန်းမာရေးပညာပေးကဏ္ဍလေးတွေသိသင့်သိထိုက်တဲ့ ဒီဖိတ်ပေါ့နော်ဒီအချက်လက်အစုံကိုပုံမှုပြီးတော့ဝေဝေဆာဆာနဲ့တင်ဆက်နိုင်ပါစေလောလောဆယ်တော့တိုင်းပြည်ကနိုင်ငံရေးအပြောင်းအလဲတွေများစွာဖြစ်ပေါ်နေတဲ့အတွက်နိုင်ငံရေးက hot news ဖြစ်နေတာပေါ့ပြည်တွင်းကြာနယ်တွေမှာလည်းဒီနိုင်ငံရေးနဲ့ပတ်သက်တဲ့သတင်းတွေပဲဝေဝေဆာဆာတွေဖော်ပြနေတဲ့အခါဒီကျန်းမာရေးနဲ့ပညာရေးနဲ့စိုင်းနဲ့ရှုထောင့်လေးတွေအများများဖော်ပြဖို့လိုအပ်တယ်လို့ကျွန်တော်ကခန်းစားရလို့ပါဒါကြောင့်အဲ့ဒီကြံဉာဏ်လေးပဲပေးချင်ပါတယ်